ပြုပရိသတ်ကြီးမင်္ဂလာပါစတေးအတ်ဟိုမ်ကာလာရန်ကုန်မြို့ရဲ့မြင်ကွင်းများအစီအစဉ်မှာပြန်လည်ကြိုဆိုလိုက်ပါတယ်တဖြည်းဖြည်းနဲ့2020ခုဆုံးလို့2018ခုမှာကြာခင်ကူးပြောင်းတော့မဲ့ကာလမှာကိုဗစ်19ကာရောဂါကြီးစဖြစ်လာခဲ့တာဟာလည်းနှစ်ပတ်လည်ပြည့်သွားခဲ့ပါပြီကမ္ဘာတစ်ဝန်းလုံးကလူသားတွေဟာလည်းကိုဗစ်19ရောဂါကိုတိုက်ထုတ်နိုင်ဖို့အမျိုးမျိုးကြိုးစားခဲ့ကြပါပဲအခုလက်
င်ထန်ကြမလဲဆိုတဲ့ဘက်ကိုအလေးနက်ထားစဉ်းစားနေကြရပါပြီ။ COVID-19 ရောဂါပိုးဟာရာသီတောကွေးရောဂါပိုးလိုကမ္ဘာပေါ်မှာဆက်လက်ရှင်သန်တည်ရှိနေမှာဖြစ်တဲ့အတွက်လူသားတွေအနေနဲ့သဟဇာတဖြစ်နိုင်မဲ့ New Normal Life ကိုအသားကျအောင်နေထိုင်ကြရတော့မှာပါ။ဒါကြောင့်မြန်မာနိုင်ငံကျန်းမာရေးဝန်ကြီးဌာနကပြည်သူတွေကိုထောက်ပြန်တဲ့ဂရုတစိုက်နေထိုင်ကြဖို့ Max Step လက်ဆေးချင်းအလေးချင်းကိုဆက်လက်ထိသိမ့်ဖို့နဲ့ Social Distancing ကိုအမြဲလိုက်နာဖို့ဆိုတာတွေကိုပညာပေးအနေနဲ့မဟုတ်တော့ပဲမိမိကိုယ်တိုင်ရာသပံအမြဲကျင့်သုံးရမယ့်စည်းကမ်းများဖြစ်လာပါတော့တယ်။ယခုဒီဇင်ဘာလဟာ Christmas ပွဲတော်နဲ့နှစ်သက်ကူရာသီဖြစ်တာကြောင့် COVID-19 ကူးစက်နှုန်းကိုနောက်ဆုံးထိန်းချုပ်တဲ့အနေနဲ့ Stay at Home ကာလကိုဒီဇင်ဘာ31ရက်နေ့အထိသတ်မှတ်ကာဒီကာလအတွင်းမှာလူစုလူဝေးမဖြစ်အောင်နဲ့ COVID-19 ကူးစက်နှုန်းပိုမမြင့်လာဖို့အတွက်ပန်းခြံများနဲ့ပြည်သူလူထုအပန်းဖြေနေရာများအလုံးကိုဒီဇင်ဘာ31ရက်နေ့အထိပိတ်ထားလိုက်ပါတယ်။ဒီလိုပြုလုပ်ခြင်းအပြင် Christmas နဲ့နှစ်သက်ကူရက်မှာဖြစ်ပေါ်လာမဲ့လူစုလူဝေးများကိုရှောင်ရှားရရောက်တယ်လို့ယောဂပုကူးစက်နှုန်းကိုလည်းရာနှုန်းပြည့်မဟုတ်ပင်မဲ့အတော်အတန်ထိန်းချုပ်ပြီးသားဖြစ်သွားတာပါပဲ။ဒီနေ့တော့ဥဝိဇာရလန်တိုင်းဟန်တာဝရီအဝိုင်းကပတ်ပြီး Time City ဘက်ကိုရောက်ခဲ့ပါတယ်။Time City မှာတော့လူတချို့ဓာတ်ပုံလာရိုက်ကြစကားပြောကြနဲ့လူဦးရေမများပေမဲ့သူ့အဖွဲ့လေးနဲ့သူတို့ရှိနေကြပါတယ်။ကြီးမားခန့်ရတဲ့အစာဦးကြီးနဲ့ရှင်ရင်တော့ခါတိုင်းလိုလူစီကားမနေပဲ၆တွေ့နေတယ်လို့ဆိုနိုင်ပါတယ်။အလုံးလမ်းဘက်ကိုဦးတည်လာရင်လမ်းမှာကားသွားလာတွေရှိပေမဲ့ခါတိုင်းလိုကားလမ်းပိတ်တာမျိုးကိုတော့မတွေ့ခဲ့ရပါဘူး။အလုံးစင်မင်းစည်းထဲမှာလဲဈေးဆိုင်များအားလုံး၆ကက်ကက်နဲ့ဈေးဝယ်သူအလားပါတာကိုတွေ့ရပါတယ်။အလုံးကန်နာလန်းရဲ့ညာစီလေးကတော့ဖွင့်ဖို့ဆိုင်ပြင်းနေကြတာကိုတွေ့ခဲ့ရပါတယ်။ဘဘဲရန်ဘက်မှာတော့တင်ကြီးစင်းနာတစ်ဝိုက်မှာကားတွေပိတ်နေပေမဲ့ခါတိုင်းလူကြိတ်ကြိတ်တို့စီကားပြီးအလုံးသမားများဈေးအောင်ဈေးဝယ်များနဲ့စီကားလှတဲ့၂၅လမ်းထဲမှာတော့လူသူရှင်းလင်းလျက်တခါမှမတွေ့ဘူးတဲ့မြင်ကွင်းကိုတွေ့ရမှာပါ။တင်ကြီးစည်းဈေးုံကြီးတွေလည်းပိတ်ထားပြီးလမ်းမပေါ်မှာရှိတဲ့ဆိုင်ကမ်းများကတော့ဖွင့်လင့်ရောက်ချနေတာကိုတွေ့ခဲ့ရပါတယ်။ရွှေဘုံသာလမ်းထဲမှာတော့ကြောက်ရောင်းဝယ်သမားများဆိုင်များနဲ့ပုံမှန်နှီးပါလဲပတ်နေတာကိုတွေ့ရပြီးကားရပ်ဖို့နေရာမရှိသလောက်ပါပဲ။ဒေါက်တာရာမျိုးနယ်ပဲစုလေးဖျားတပိုင်းနဲ့မဟာဗနုလလမ်းပေါ်မှာတော့ခါတိုင်းတွေ့ရှိနေကြညစည်းတမ်းမုတ်ဆိုင်များကိုမတွေ့ရတော့ပဲရုံးဝင်တမ်းများနဲ့လမ်းသွားလမ်းလာများကိုသာတွေ့ခဲ့ရပါတယ်။ကဘာကျော်ဗိုလ်ချုပ်ဆန်းစည်းကြီးကိုတော့တန်တကားတွေထပ်ထန်းနဲ့ပိတ်ထားတာကိုတွေ့မြင်ခဲ့ရပြီးဂျန်ရှင်စီတီရှိမှာတော့ဈေးဝယ်လာသူတချို့နဲ့လမ်းသွားလမ်းလာများတွေ့ရပေမဲ့ငဲပါတယ်လို့ဆိုရမှာပါဒီတစ်ပတ်ကထူးခြားတာကတော့ Christmas နဲ့တိုက်ဆိုင်နေတာပါပဲ
Church တွေမှာတော့ကန့်သတ်ထားတဲ့လူဦးရေနဲ့သာဝတ်ပြုစုတောင်းကြရပါမယ်။ရောင်စုံမီးများထွန်းထားတဲ့ Church များရဲ့အလှကညအချိန်နဲ့လိုက်ပဲလွန်လာပါတယ်။ဘူဂျောင်းဆန်စီနဲ့ Junction City ဆက်ထားတဲ့ဂုံးကျော်တရားပေါ်မှာတော့မီးရောင်စုံတွေနဲ့အလှဆင်ထားတာကြောင့်ဓာတ်ပုံလာရိုက်ကြသူတချို့ကိုလည်းတွေ့ခဲ့ရပါတယ်။စီအိုရန်လန်ထိပ်မှာရှိတဲ့ church မှာလည်းမိအောင်စုံများနဲ့အလွန်လှပနေသလိုဘောင်ကျော်လန်ထိပ်မှာရှိနေတဲ့ Saint Mary Church ကတော့အားလုံးထဲမှာအလှဆုံး church လို့ဆိုရမှာပါပဲ church တကားတွေပိတ်ထားပေမဲ့ဓာတ်ပုံလာရတဲ့သူတွေကိုလည်း church မှာတွေ့ခဲ့ရပါတယ်နောက်တစ်ပတ်မှာတော့2021ခုနှစ်မြူရညရဲ့မြင်ကွင်းများကိုပါတင်ဆက်ပေးသွားအောင်မှာဖြစ်တဲ့အတွက်မြို့ lifestyle application နဲ့မှာမပြတ်မကွက်ဝင်ရောက်ကြည့်ရှုဖို့ဖိတ်ခေါ်ပါရစေ။